Saka kau ne tu soye ngaga kuka sore lu ne chi ne pio bedoma ngama yoge bu ne menga ye chetwe alo supo mi ya choge tu jembe nao bet yao pitiao si sabi jore tu ne kheta mya shwe ta mya akwa dre le ngama tiya ka chi ma a chi so ang tiro ma na chi ya ne lo to chao ya rita ngaro cha ka si cha ngabwa de ku win chi me so ra pa bi da ngama ti ba mye she ka tu alo lo cha la re tu do ba se chan daro ku do po ya ba re Yana ga kle lo ne nao jo go da chao Ni nga go chite pyo de ke da no cha le yao A pe jao me jao ba jao nya jao myo myo ne Che wu tu de ga ska de nga go la bi se ma cho ne Di ga ba ma nim shi do bu so de say ne ne chi khai ne Di ga ba ma nim shi do yin she ye ne nga te di tai me ကျင်းကငါကိုငါဒီဇယ်လန်ရဲ့မင်းသားချင်းဘူးရဲ့မင်းပေးတဲ့ယူအရာနဲ့မင်းစကားတွေယူခဲ့ငါချက်တစ်ခုကတော့ဖက်စီတက်ရင်တစ်ချင်းနာဆင်ဘူးရဲ့မတော်လျောက်ရဲ့နာကအရှင်းသားမြင်ဘူးရဲ့မစင်စားချင်းဘူးတကယ်ငါပြင်နောက်တယောက်သူရန်ချားမယ်နေเจ้าနေကြရလုံးလုံးငါရဲ့နာတွေဘလို့ပြန်သွားတယ် Facebook ကောင်ဖွင့်နေတလောကလုံးနဲ့ကြည့်ရင်လာပဲတက်ရောက်မှုတိုင်းမှာဒါတမ်းပြတက်ရောက်မယ်ဆိုယူချက်မားတယ်တွေ့ပြီးတော့မိုးလေးကြနောက်ဆုံးကြမှာစာဝင်တယ်လို့တနေ့မှ၃ရောက်လောက်နေဆုံးနေကပြောင်းကျင်လို့ငါမှာတော့ခုဒီယူလို့နေရင်လည်းဝင်အောင်ကျင်လို့ငါတို့နေကမျက်နှာများတဲ့ကောင်းကင်မို့နင်ပြောတော့ငါအမအရှင်းသားကြီးဘသူပို့မားလဲငါဘွားကိုစိတ်ချနင်းသွားပြီးသူ့ဘလို့မဖဲသူ့ဘွားကြပကြီးကားလို့စဉ်းစားပြီ
She died the day I know. Got the update. Pay my mate, them shit.